ตัวเนี้ยด้วยอุตส่าห์ไปด้วยกันจ้ะเนาะอ่างาด้วยพันชั้นมาลงสู่ที่โลกนี้แหละโหอ่ะก็เองซ้อมช้าทําไม่ออกล่ะอาจารย์ไม่ว่าเป็นธรรมปฏิหรือเป็นนี่เป็นเตยทําวิธีการที่ผ่านไปแล้วอ้าวทีใดส่วนเองตัวเนี้ยด้วยด้วยอ่ะนะคือโลกอ่ะ
ကိုဟံကိုအရင်ကျင့်ရမယ်လို့ပြောတယ်ပြေးတယ်ဒီနေ့တော့ပြောဥပမာကိုဟံကို၅ပါးသီလလုံးချောင်းအရင်ကျင့်ရမယ်ပြီးမှသူတို့ပါဘုရားခဲကောင်းမနေချာလိမ့်လေပြီးတော့ပြောနေမူတာဝရလုံးချောင်းအောင်တက်ခါပေါ်လို့ပြောထိမ့်သိမ့်ပါသွားပြောတဲ့ခံစားမှာလေးနဲ့အကျိုးတရားရှိတာကိုကိုယ်တိုင်ကကတိမတည်တဲ့ပုဂ္ဂိုလ်အမှန်တရားတွေပြုမဆိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါရင်လည်းသူတို့ကဟောသွားပြီးတော့ဆုံးမရင်သူစကားအတိဖြစ်ပါမှာဖြစ်ပါမှာဒါပေမဲ့ဒီသီလကိုစောင့်ကြည့်တဲ့နေရာမှာကျင့်ကြံတဲ့နေရာမှာအများရဲ့အကျိုးကိုတွေ့ရတယ်မြတ်စွာဘုရားကသူ့ကိုယ်သူအရင်ဆုံးဒီနောက်ဆုံးဘဝပဲသာပါတော့ကေရဏမင်းသားဘဝနဲ့သူ့ကိုယ်သူပထမဆုံးတရားရအောင်ကျင့်အထာနာမျိုးတော့ပထမအဲ့ဒီတရားတော်တိုင်းဟုတ်ပါဘူးဒါပေမဲ့တရားသွားကျင့်တဲ့နေရာမှာစည်းစိမ်ဒီနန်းစည်းစိမ်တွေကိုစွန့်ပြီးတော့တရားသွားထိုင်တဲ့အခါမှာဘုသူ့ကသွားထိုင်တာတော့ဘုသူ့ကတရားသွားရှာတယ်ဆိုတော့ဩနာတိယအဲ့ဒီဘေးတွေနဲ့တွေ့ကြုံရတဲ့လူလောကကြီးကိုဘုံတို့ကြည်ဒီတော့မထွက်ခင်မှာမြင်ရတဲ့လေးမျိုးလူနာရဲ့လူအိုရဲ့လူပေရဲ့နောက်ပြီးတော့ယဟန်ရဲ့အဲ့ဒီကမြင်ပြီးတော့ဘုသူသတိရသူများသတိရအဖြေသွားရှာမယ်အမှန်တရားသွားရှာမယ်ဘုသူ့လည်းသွားရှာမယ်ညာတ္ထသရိယလောကတ္ထဆိုညာတ္ထသရိယသူ့ရဲ့ဆွေမျိုးတွေညီညီအနီးတဲ့ဆွေမျိုးတွေဝေးတဲ့ဆွေမျိုးတွေသူတို့တွေအကုန်လုံးစိတ်ထဲမှာရှိတယ်သူတို့တွေအဲ့ဒါကိုညာတ္ထသရိယညာတ္ထသရိယလောကတ္ထသရိယဆိုတာကသူနဲ့မသိတယ်မသိတယ်ဘာကြည့်ချင်းမတူတယ်အမျိုးချင်းမတူတယ်အယူဆချင်းမတူတယ်အဲ့ဒီလူအားလုံးပဲလို့ညစာဘုရားတွေ့တယ်လူတိုင်းလူတိုင်းဒီပြဿနာတွေ့ကြုံရတာအကုန်လုံးတွေ့ကြုံရတယ်ဒါဆိုရင်သူတို့အားလုံးပဲငါစူးစမ်းမယ်ဆိုတယ်အဲ့ဒီဘာလူအများကိုတတ်တော်အများကိုသနာရစေကျင်နာရစေကအရန်ကိုအားကောင်းတဲ့ခါကျတော့သူရဲ့မင်းသားဘဝဒီလောက်ကိုစိန်ကြတဲ့မင်းသားဘဝကိုစွန့်ခွာတယ်။အင်းရှိမင်းသားဘဝကိုပေါ်တယ်လို့ဟုတ်သူခမဲတော်ကလွဲရင်အာနာရှိဆုံးကိုပါဏာရှိတယ်။ဒိုင်းကျေပါဏာတွေလည်းအကုန်လုံးအစိုးရ။ဒါပေမဲ့အဲ့ဒါတွေကိုစွန့်ခွာတာ။သူ့ဒိုင်းကျေကိုမချစ်လို့မဟုတ်ဘူး၊သူ့မိသားစုမချစ်လို့မဟုတ်ဘူး။အဲ့ဒီနေ့မှာတော့ထွက်တဲ့နေ့မှာမွေးဖွားတဲ့သားတို့ရောက်လာတာမချစ်လို့မဟုတ်ဘူး။ယတောရယာမင်းသမီးကိုကယုမဆိုင်လို့မဟုတ်ဘူးဒါပေမဲ့လောကထာစရိယသူ့တိုင်းကြည့်ရောတခြားတိုင်းကြည့်ရလို့ရောဘရုအာလောဘေကုညီနိုင်အောင်တို့ကိုဆက်လုံးနိုင်အကျိုးပြုနိုင်အောင်ဆိုပြီးတော့သူ့တိုင်းကြည့်ရဲ့ကံတတ်ချက်ကိုစွန့်လိုက်တာမိသားစုရဲ့ limitส่งหาไว้เกรดาครับมีดาสุตรแล้วไปเลยญาณตัตถะเสียนอกมาฉันยึดแต่มีดาสุตรไปมีดาสุตรนอกพี่รอตัวนี้ไม่ตีแต่ปุคคูนี่รู้ด้วยเลยไปถ้าเจ้าหมดรู้พญาอลังค์เนี่ยมีเม็ดแต่ไส้เนี่ยสรอกตัวญาณด้วยตุยได้ไส้กันပြန်လာတဲ့အဲမှာဟောအားငယ်ပတိင်းရဲ့လေးလေးပါတယ်
ဒီစိတ်ဓာတ်ကိုနေစဉ်ဘဝမှာအသုံးပြုမယ်ဆိုရင်ကိုယ်စားချက်မယ်ဆိုတော့အတန်ဆက်ပြီးတော့ကျဲရမလားဒီလိုတိုးတိုးကျဲရမလားဘယ်ရလူတွေကြည့်ရလဲသူများတော့ပြီးတယ်ခမင်းစားဖို့ထိုင်တဲ့အခါမှာခမင်းဝမ်းမှာထိုင်လိုက်ပြီးဆိုရင်ကိုယ့်အတွက်အရင်မထည့်သေးဘဲနဲ့မိသားစုတခြားပုဂ္ဂိုလ်တွေမိဘတွေအောင်နှမတွေသူတို့ပကံတိုင်းမှာခမင်းရှိလားခင်းရှိလားဘာများလို့နေတော့လက်တော့ဘွာလို့ကလားဆုံးလို့ကလားရေလို့ကလားအဲ့ဒါမျိုးတွေတွေးပြပါအဲ့ဒါမျိုးတွေတွေးရင်သားတို့သမီးတို့ရဲ့ဥနောက်ပါသူများထက်ပို့ပြီးတော့ကောင်းတဲ့ဥနောက်ဖြစ်သွားမယ်တဲ့အဲ့ဒါကိုဒီနေ့သိပ္ပံပညာရှုတော့နေပြီးတော့ညဆောင်ဘုရားဟောရတဲ့တရားတော်တွေကိုဟုတ်အခုနောက်ပိုင်းသိပ္ပံပညာရှင်တွေထောက်ခံတာကဒီနေ့အပြလေးလာပြောပြတယ်အများဆိုတော့ခင်ဗျားတို့တွေးတယ်ဆိုရင်ကိုယ့်အတွက်မေ့သွားနိုင်တယ်အဲ့ဒီသူများတို့တွေးတယ်ဟိုရဲ့ရောကိစ္စအတွက်အများကြီးတွေးတယ်တွေးတဲ့နေရာမှာတခါတော့ဟိုလူမှုရေးလုပ်ငန်းတွေပဲလိုက်ပြီးတော့လုပ်နေတဲ့ခါကျတော့အိမ်ကမကြည့်တော့ဘူးပါလို့မကြည့်တာတော့အိမ်လုပ်ငန်းတွေအများကြီးဖြစ်တာဘုံမလို့ကြောင်းမှနေတာအဲ့ဒါတွေအများကြီးကြားရရှင်ပြဟိုတရားကိုပြောပြပါရှင်ပြဒီမိုင်းကိုပြောပြပါဟောဒီလိုဟုတ်အိမ်ကိစ္စတွေဒီလိုပြည့်တာတွေအများလို့ပဲလုံးနေတယ်အဲ့ဒါမျိုးတွေဒီနေရာမှာဘာပြောတာတော့ဘယ်လိုပြောမှာလဲအများအတွက်တွေးတဲ့နေရာမှာနော်တွေးပုံတွေးနေလေးကိုဘုံမတစ်ခုပြောပြတယ်ကိုယ့်အတွက်လည်းအလုပ်ဖြစ်သူတို့ဘာအတွက်လည်းအလုပ်ဖြစ်တကယ်လို့ဘုံမကဒီဟိုကလထိုင်နေလို့ပြောကြောင်းမှဆိုတာကလထိုင်ကဘယ်လိုမျိုးရှိလဲတရားဟောဓမ္မဂိကတွေထိုင်တဲ့ကလထိုင်ကိုဘာခေါ်တော့ပလင်လို့ခေါ်တယ်တရားဟောပလင်လို့ခေါ်တယ်ဒီလိုတရားဟောပလင်တယ်ရွှေရကြောင်းရလဲလွယ်အောင်နောက်ပြီးတော့ခက်ခက်ညာညာလဲဖြစ်အောင်လူအချက်ကိုဘုံဘုံစဉ်းစားမှာလူအချက်ကိုစဉ်းစားတကယ်လို့ဒီကလပ်ဒီဓမ္မသနာပလင်ခောက်လို့ရတယ်ဆိုတော့ကောင်းတာပေါ့ခောက်လို့ရတယ်ဆိုရင်ဟုတ်အိမ်ထဲမှာခြံထဲမှာတရားဝဲလို့ခြင်းလဲဆိုရင်လည်းရတယ်အဲ့ဒါကြောင့်တရားဒီဓမ္မသနာပလင်ပေါ်မှာထိုင်တဲ့ဆရာတော်ရဲ့ဆရာတော်တွေရဲ့ကိုယ်ချမ်းမှာစိတ်ချမ်းသာရှိဖို့အတွက်တခုတရားဝယ်စီမံတဲ့ပုဂ္ဂိုလ်တွေအစဉ်ပြေဖို့အတွက်ဘုံအဲ့လိုတွေးပြီးတော့ဒီဓမ္မသနာပလင်ကိုတည်ထွင်မယ်ဆိုရင်သူများအတွက်အကျိုးပြုသူများအတွက်တွေးပြီးတော့တည်ထွင်တဲ့အကြောင်းမလို့တခြားကိုမျိုးဒီကအရန်စီပွားဖြစ်မှာကလထိုင်လို့တဲ့ပုဂ္ဂိုလ်တွေဒူးနိုင်ဟိုဘယ်လိုကလထိုင်မျိုးလိုအပ်လဲဒူးလဲနာတယ်ပခုံးလဲနာတယ်ဆိုဘယ်လိုပုံစံမျိုးလိုအပ်လဲဒူးလဲနာတယ်အောက်ကခါလဲနာတယ်ဘယ်လိုမျိုးလိုအပ်လဲတချို့ကကလထိုင်ပေါ်မှာလဲထိုင်ခြင်းတယ်ဘယ်ချက်ထောက်ကိုညာချက်ထောက်ပေါ်မှာလဲတင်ခြင်းသေးတယ်အဲ့လိုပုံပုံမျိုးအတွက်ဆိုရင်သူ့အောက်ကစထောက်တဲ့ဘယ်လိုလွှတ်မှာတော့သူတို့လူအချက်ကိုတွေးပြီးတဲ့အသုံးပြုမဲ့ပစ္စည်းတွေရောတို့ဒေသကဘာပစ္စည်းတွေရှိတော့အဲ့ဒီပစ္စည်းတွေကုန်မသွားအောင်ဘာနဲ့လုံးမှာတော့ကျိန်နဲ့လုံးမယ်ဆိုရင်နော်ကျိန်
စိုက်ပြိုးရပုဂ္ဂိုလ်တွေဝါနဲ့လုံးမစံဝါစိုက်ပြိုးရပုဂ္ဂိုလ်တွေသူတို့လည်းပဲအကျိုးဖြစ်ထွန်းလာ။ဟောသူတို့အတွက်ပါတွေးတဲ့ခါကျတော့ကုံချမ်းကအများရန်ရှိ။နောက်တွေးတဲ့ခါမှာအသုံးပြတဲ့ပုဂ္ဂိုလ်ရဲ့လိုအပ်ချက်ကိုတွေးတဲ့ခါကျတော့ဒီကလခိုင်ပေါ်ပြလာဖြစ်မှာပေါ့။ဒါတော့ပြောတာသူများအတွက်တွေးပြီးတော့ကိုယ့်အတွက်လုံးလောက်တာကတော့သူများအတွက်တွေးပါဘာဖြစ်ဖြစ်ငါစီးပွားဖြစ်ရင်ပြီးရောဘာပဲဖြစ်ဖြစ်ငါအစမ်းပဲအောင်ပြီးရောဘာဖြစ်ဖြစ်ငါမိသားစုဆင်ပြင်ပြီးရောဆိုတော့အဲ့ဒီစိတ်နဲ့လုံးတယ်ဆိုရင်အကြာကြီးမသွားနိုင်ဘူးရေတိုမှအောင်မြင်ချင်အောင်မြင်လိမ့်မယ်ရေရှိမှအစစရမအောင်မြင်နိုင်ဘူးတချို့ကစီးပွားရေးအောင်မြင်တယ်ဘဝကျဆုံးအရေးတမ်းရှိဘူးမိသားစုချင်းချင်းစကားပြောတာဆင်မပြေဘူးတချို့ကစာနုပွဲတွေအများကြီးအောင်မြင်တယ်ဒါပေမဲ့ဘဝကျဆုံးတကယ်ချင်းမိတ်ဆွေတွေမရှိဘူးဘာဖြစ်လို့သူများအတွက်မတွေးဘူးသူများအတွက်တွေးရင်ဥနောက်ကောင်းတယ်ဆိုတာဇက်တော်တဲ့နဲ့ဘုံဘုံနဲ့နဲ့ပြောကြတာဇက်တော်ဖတ်ရင်ဒီစိတ်ဒီစိတ်လေးနဲ့ဒီအမြင်လေးနဲ့ဖတ်ကြည့်ပါ949ဇက်950ဆိုတာ949မှာ3ခုပြောနေမယ်အလွယ်ပြောလိုက်တာပေါ့950 950မကြည့်ပါဘူး3ခုပြော949ခုအဲ့ဒီထဲမှာလည်းပဲတူရဲဆက်တယ်အများကြီးပဲတူရဲဆက်တယ်ညာအဲ့ဒီဇက်တော်တွေအားလုံးကိုပြန်ပြီးတော့ဂျင်းချုံလိုက်ရင်ရတဲ့စိတ်တက်ကဒီနေ့ညဘုံဘုံပြောတဲ့စိတ်တက်အများကြီးအကျိုးအကွက်တွေးတော်တဲ့စိတ်တက်ဂျာပိတာပုံပြင်တစ်ခုကုန်တယ်လဲ900တို့လဲစီ900လဲစီ1000တို့ဒါပြန်ကြပြီလားလဲ900ဆိုတာကတအုပ်စုကို900နှအုပ်စုဆိုတော့1000အဲ့ဒါခေါင်းဆောင်က2ယောက်တယောက်ကတော့သူ့အတွက်သူပို့ကြည့်တယ်သူ့နာမည်ကြီးဖို့အတွက်လုပ်တယ်ငါဒီဟာလုပ်ရင်ဟိုလူတွေငါဟိုဘလို့လက်ခံမယ်ငါဘလို့ပေါ်ပြလာဖြစ်မယ်သူတို့ကနေပြီးတော့ငါဟိုဆက်လက်ပြီးတော့ခေါင်းဆောင်ခံသူ့တက်ပဲသူတွေ့တယ်သူ့နေရာအတွက်သူတွေ့နောက်တယောက်ကျတော့မဟုတ်ဘူးငါနဲ့အတူခီးသွားတဲ့လူတွေရောင်းဝယ်ရေးလုပ်နေတယ်ငါတို့ရဲ့အဖို့ဝင်တဲ့အာလောအစင်ပြေအောင်ဘလို့လုံးမှာအမြဲတမ်းတွေးတာအဲ့လိုအမြဲတမ်းတွေးတဲ့ခါကျတော့သူတို့နေအောင်အဲ့ဒီကောင်းဆောင်ရောက်ဆွေးနွေးကြတယ်ဘသူကအရင်သွားမှာတော့လက်အစည်းတစ်ထောင်အတူတူသွားမယ်ဆိုရင်နွားရဲ့ကအမြတ်တွေရှားလိမ့်မယ်မလုံမလောက်ဖြစ်လိမ့်မယ်ရေလည်းမလုံမလောက်ဖြစ်လိမ့်မယ်ဒါကြောင့် logistic အတွက်ခွဲပြီးတော့ပါရအောင် okay ဘသူရင်သွားမှာတော့နှစ်ကိုကျိုးဆန်တယ်ကောင်းဆောင်ငါတို့အရင်သွားရင်ငါတို့မြတ်ငါတို့နွားတွေရရှိသည်မြတ်တွေကိုအကုန်လုံးစားအောင်ငါတို့နောက်ချမှသွားရင်သူတို့နွားရဲ့အကောင်လုံးစားလဲညာတို့အတွက်မရှိတော့ဘူးအဲ့လိုသူ့အတွက်ပဲတွေးတာဟိုး900အတွက်သူမတွေးဘူးအဲ့တော့ဘာဖြစ်သွားတော့ဆိုတော့အင်္ဂလိပ်စကားနဲ့ပြ van and off ဆိုတာသူတို့နဲ့ငါတို့ဆိုပြီးတော့စိတ်ထဲမှာခွဲခြားတယ် in group နဲ့ out group in group ကကိုယ်ထဲမှာပါတယ် out group ကကိုယ်ထဲမှာမပါဘူးအဲ့လိုခွဲခြားတို့အနောက်ကြပြီးတော့သွားရင်ရေတွေလည်းပဲဟုတ်ဘူးနောက်ပြီးတော့တို့လဲတယ်
ွားတဲ့အတွက်ကြောင့်မလို့လမ်းရဲ့ဖြစ်စီခြင်းဖြစ်စီလေးတွေဒါကြောင့်ဒုက္ခပို့ပြီးတော့လိမ်မာပန်းနာမှုရှိရမယ်ထို့အရင်သွားမယ်အရင်သွားဖို့ဆိုပြီးတော့ဆုံးဖြတ်တဲ့နေရာမှာတခြားအုပ်စုအတွက်သူတွေးရလားမတွေးပါဘူးသူ့အုပ်စုတွေပဲသူတွေးသောစုတဲ့ပဲ။အားလုံးသိတဲ့အတိုင်းသဲကန္နာတဲ့သဲကန္နာကိုဖြတ်သွားတယ်။အိန္ဒိယနိုင်ငံမှာသဲကန္နာလေးရှိတယ်။ Rajasthan လို့ဆိုသဲကန္နာလေးရှိတယ်။ American နိုင်ငံမှာဆွဲနေပဲဟို Arizona တို့ပါဆိုအသဲကန္နာရတယ်။သဲကန္နာလေးရှိတယ်။အခြေအနေပိုင်းတော့သဲကန္နာရပုံများတယ်။ပုံများတယ်။အဲ့ဒီတော့အသေးကဏ္ဍကိုဖြတ်ပါအဲ့ဒီမှာစောင့်နေတဲ့ဘလူးကားတဲ့သူတို့ကိုဟိုဟိုလှည့်ပြီးတော့အဲသူတို့အစသူတို့စားချင်တဲ့ခါကျတော့ဘလူးပြောတော့အရှိမရေအများရှိတယ်ပါချီလို့ပင်ပင်ပန်းပန်းလဲတိုင်းလဲတိုင်းကရေတွေတင်ရတာတော့ရှေ့မှာရေရှိတယ်။ကိုရောင်းဖို့အတွက်ကိုရဲ့ဒီရောင်းဖို့လည်းပဲတည်သွားမှလားအဲ့ဒါဆိုရင်ခင်ဗျားတို့နွားလည်းတက်တာမယ်ခင်ဗျားတို့လည်းပဲခီးပို့ပြီးတော့တွေ့မယ်အဲ့လိုပြောတာကိုသူကယုံလိုက်တယ်ငါတို့တက်တာလို့အနေကိုမေ့ပါသဲကံနာနဲ့အဲ့ဒါမျိုးမရှိနိုင်မရှိနိုင်ဆိုတော့သူသတိမထားဘူးအဲ့ဒါနဲ့ဘလူးကြီးတွေပြောတဲ့အချိန်သူတို့ကရေတွေတွန်ပြစ်တယ်ကျင်းရေတွန်ပြစ်တော့သွားတယ်ညနေရောက်တဲ့အခါနားရက်ကရေတွေမရှိတော့လူတွေကလည်းခြေကုန်လက်ပန်းချခြေကုန်လက်ပန်းချပြီးတော့အိတ်ကျော်တဲ့အခါအဲ့လိုအကောင်တော့ဘလူးတွေလာစားပြီးတော့အကောင်တော့ဖြစ်စည်းကြတယ်ပင်မနေတဲ့ပုဂ္ဂိုလ်ရေရှားလို့ရေမတောက်ရလို့အယံကိုစိတ်ဖြည်းစည်းမှုဖြစ်တဲ့ပုဂ္ဂိုလ်ခန္ဓာကိုယ်ရဲ့ခန္ဓာကိုယ်လည်းဆင်းရဲစိတ်လည်းဆင်းရဲဖြစ်နေတဲ့ပုဂ္ဂိုလ်ကသူများအတွက်မတွေးနိုင်ဘူးသူများအတွက်မတွေးနိုင်ဒီစာအုပ်ထဲမှာပြောပြတာဖတ်ထမဖတ်ပြတော့ဒါဘုမောအောက်ဆွဲမှာနေတော့အောက်ဆွဲတိုက်ကသူကစာအုပ်လေးဝယ်လိုက်တယ် Oxford Handbook of Compassion Science အောက်ဆွဲတိုက်ကသူရဲ့လက်ဆွဲစာ Compassion Science ရတယ် Compassion Science ရတာကရုဏာသိက္ခာနဲ့ကရုဏာကိုသိက္ခာပညာနဲ့လဲသိက္ခာပညာချင်းရေးတာဒီထဲမှာရေးထားတဲ့ပုဂ္ဂိုလ်တွေကဟို biochemistry အောင်တဲ့ပုဂ္ဂိုလ်တွေဒီဆေးဝါကျစ်စည်းတွေကိုကြည့်ထွင်တဲ့ပုဂ္ဂိုလ်တွေဆရာဝန်တွေ clinical psychologist တွေအုံနောက်အကြောင်းကျွမ်းကျင်တဲ့ပညာရှင်တွေအပညာရှင်တွေရေးတာသူတို့ရေးတာကဘာရေးတာအောင်ဆိုတော့သူတို့စမ်းကြည့်တယ်တဲ့လူတွေကစိတ်ပြည့်စုံမှုရှိတဲ့အခါနဲ့မရှိတဲ့အခါမျိုးမှာသူများအတွက်တွေးတာဘလို့กว่าတော့အထူးလိုက်ချက်ရှိတဲ့နေ့ဒီနေ့မှာတိုက်တူအထူးလိုက်ချက်ရှိတယ်တက္ကသိုလ်တွေကလက်ချက်တွေအများကြီးပဲအော်ဆိုတက္ကသိုလ်မှာဆိုရင်ဟို conference တွေလည်းပဲဘုံတို့အပတ်တိုင်းအပတ်တိုင်းရှိတယ်အပတ်တိုင်းဆိုရလည်းပဲဟို college တွေက40ကျော် now ဌာနတွေ department တွေက30ကျော်အဲ30အကြီးဆုံးဆိုတော့အဲမှာအသေးသေးလေးအများကြီးသေးတယ်အဲ့ဒါကိုယ့်အနေကိုလုံးချာအဲ့တော့ဘယ်နေရာမှာပါရှိဆိုတော့အကုန်လုံးမသိနိုင်ဘူးအကြောင်းမှပြန်လာထိုင်တဲ့ပိုလန်ကတက္ကမိုင်းတရားအင်္ဂလန်မှာဒါနှစ်40လောက်ရှိပါ40ကျော်လောက်အောက်စတဲ့တွေကျောင်းသူတွေနဲ့အင်္ဂလန်နိုင်ငံကြောင်းကြောင်းဆိုတော့ PhD ရတယ်
ဒီနေ့ကျတော့နာမည်ကြီးဆရာကြီးရောက်လာတယ်နာမည်ကြီးသမိုင်းဘာမောက္ခအပြင်းနေရောက်လာတယ်အဲ့မှာလက်ချာလာပေးတယ်လက်ချာလာပေးတာအကြောင်းသားတွေကိုအတင်းတက်ခိုင်းလို့မရဘူးသူတို့စိတ်ဝင်စားမှာသူတို့လက်တယ်အဲ့ဒီဆရာကြီးပြောတဲ့အကြောင်းနဲ့အဲ့အကြောင်းလည်းသူစိတ်ဝင်စားတယ်အဲ့ဆရာကြီးနာမည်လည်းကြားဘူးအဲ့နဲ့သူတတ်တယ်ဒါပေမဲ့ကြည်လိုက်ချက်ကဟိုတခြားလိုက်ချက်နဲ့မလို့သူကပိုက်ဆံ၅ချက်ပြရငါးပေါငါးပေါပေါ့ပေါင်ဆံ၅ပေါအဲ့ဒါနဲ့သူသိတာလည်းနောက်ကျပြီးတော့မှသိရတခြားလူတွေနေသိသေးတယ်နဲ့သွားတဲ့ခါကျတော့ကျမဝင်လို့ရသေးလားဆိုကြည်လိုက်ချက်ရပါတယ်နိုင်ခဲ့အော်တခြားမစသေးဘူးလားတခြားလူတွေအဲပြန်သွားလက်ချာပြီးပြီးတော့တခြားလူတွေပြန်သွားလားမဟုတ်ပါဘူးတခြားလူမရှိပါဘူးခမည်းတယောက်ပဲရှိပါတယ်ဒီဒီကမိုင်းတယောက်ပဲရှိတယ်အဲဒါဖြင့်ဟိုကျမ၅ပေါင်ပြရမှာလို့ဆိုမဟုတ်ဘူးတဲ့သူတို့ကြီးညာထားတော့အဲ့လိုကြီးညာထားတယ်လာတဲ့လူမရှိခမည်းပဲလာတဲ့ခါကျွန်တော်ပဲပြန်ပေးရမှာဆိုလိုတာကတက္ကသိုလ်ကြီးတွေမှာ activity တွေအရင်များတဲ့ကကြတော့ဘယ်နေရာမှာဘာရှိတယ်ဆိုတော့အကုန်လုံးမသိနိုင်အဲ့လိုတက္ကသိုလ်မျိုးမှာသူတို့သူတွေနဲ့သူကောင်းတယ်နာမည်ကြီးဘယ်ဆရာကြီးอ่ะဘယ်ဘမောင်းခိုင်းရဲ့အဲလက်ချာလာပေးမယ်ဒီနေ့အခုလက်ချာလာပေးမယ်သူကဘယ်ဟာကိုကြီးထွင်းထားတဲ့ပုံကိုအယံကိုတော်တယ်အဲ့လိုအကြောင်းသားတွေကိုသူတို့ရဲ့အဆောင်တွေမှာပြောတယ်တဲ့ဟိုဘက်အဆောင်တွေဆောင်နော်ဒီဘက်ဆောင်အဆောင်တဆောင်အကြောင်းသားတွေတော့ခင်ဗျားတို့မြင်မြန်သွားမှာအဲ့လက်ချာကအယံကတ်နေဟိုဘက်နောက်ဟိုတခုအကြောင်းသားဆောင်တခုကအကြောင်းသားတွေတော့ခင်ဗျားတို့အေးစေးစေးလို့အချိန်ညိုင်းချက်တယ်အဲ့လိုပြောပြီးတော့သူတို့ပြောတာသူတို့သွားမဲ့လမ်းမှာလက်ချဟောသွားမဲ့လမ်းမှာလူတယောက်ကိုဟို groaning ဆိုတာကဟိုညှဉ်းညူခိုင်းတာပေါ့ဟိုအရန်ကိုနာကျင်နေတဲ့ပုံစံမျိုးပြဿနာရှိနေတဲ့ပုံစံမျိုးနဲ့ညှဉ်းညူခိုင်းအခြေမရှိဘူးဆိုတဲ့လူတွေကဒီလိုပဲကြော်သွားတယ်အဲ့ဒီလူဒုက္ခရောက်နေတော့လုံးဝစိတ်မဝင်ပါဘူးအချိန်များရှိသေးတယ်ဆိုပြီးတော့စိတ်ဖြည့်စီးမှုအချိန်နဲ့ပတ်သက်ပြီးတော့စိတ်ဖြည့်စီးမှုရှိနေတာဆိုတော့ရက်ပြီးတော့မေးတယ်ဘာဖြစ်တာတော့ဘာကူညီပေးရမှာတော့အဆေးုံကအရေးပေါ်ဌာနကိုခေါ်ပြရမလားအဲ့လိုမျိုးတွေဆင်းပြီးတော့ကူညီရတယ်ဆိုလိုတာကမြတ်စွာဘုရားအမင်းရှိတယ်ဒေါသဖြစ်တဲ့ပုဂ္ဂိုလ်တွေဟာကရုဏာမဖြစ်နိုင်ဘူးကရုဏာဖြစ်တဲ့ပုဂ္ဂိုလ်ဟာတော်တာမဖြစ်ဘူးကရုဏာတော်တော်ဆိုမရှိဘူးဒီနေ့ပဲထုံးမောင်ဆက်မှုဒီနိဗ္ဗာန်တက်ကလေးမှာမေခွန်းကိုဖြေခဲ့တယ်ကရုဏာတော်တော်ဟာအဘိဓမ္မာထဲမှာမရှိပါဘူးကရုဏာတော်တော်ကလည်းတော်တာပဲကရုဏာပြောင်းသွားပြီးတော့တော်တာဖြစ်သွားတာဟုတ်တော့စတာကကရုဏာရဲ့စခဲ့တယ်ဒါပေမဲ့အဲ့ဒီအချိန်မှာစိတ်ဆိုးပြီးတော့စိတ်ညစ်တာကိုမကန်တွယ်နိုင်ဘူးစိတ်ဖြစ်စီမကန်တွယ်နိုင်ဘူးမကန်တွယ်နိုင်တော့ဘာဖြစ်သွားတော့ဒေါသကရောက်ပါဒီတိုင်းမှာပဲပရမဆုံးသွားတဲ့လဲ900ကလည်းပဲသူတို့မှရေးဒီပါဒီအဲပြက်လက်ပြီးတော့ဟိုအင်္ဂလိပ်လိုပြောတာ dehydrate ဖြစ်တယ်ရေငတ်တယ်ရေငတ်တယ်ဆိုခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေကအကောင်အလုံးမလွတ်တော့ဘူးအထဲကဘုံမလို့ရဲ့အဲကြောက်ခတ်ဒီအဲနောက်တခြားအစိတ်ပိုင်းတွေခန္ဓာကိုယ်စိတ်ပိုင်းတွေရေရှိမှာသူကပုံမှန်အလုပ်လုပ်နိုင်တာကျန်းမာရေမရှိဘူးဆိုရင်ခန္ဓာကိုယ်ထဲမှာရှိတဲ့အစိတ်တွေလည်းသူကမထောက်ဖြစ်နိုင်ဘူးထောက်မဖြစ်နိုင်အဲ့လိုခန္ဓာကိုယ်က stress အရင်ဖြစ်တဲ့ဆိုရင်အဲ့ဒီအချိန်မှာအဲ့ဒီလေသာ900
เดียวอัดแวดเดียวคุยในมันคุยในหัวด้วยเช่นนี้มันไปรู้ถ้าเราดูดูพอมาดูดูมีแต่สิ่งใดก็เลยได้จริงจริงตุ้มยาด้วยคุยได้เอาเต็มไปเลยสุดตัวรู้คุยเอ็นรู้คุยในมันอันนี้ถ้าได้เช่นนี้ได้เลยไปพันธุ์เปลี่ยนพันธุ์เปลี่ยนไอ้ที่เช่นนี้เราพันธุ์ไม่ไปเป็นเนี่ยนี่อะไรมาตัวโอ้พี่อะพ่ออะโอ้สเตรสที่เอายามยาที่เซฟที่สมุทรเอายามยาอะไรสักที่เกลี้ยงที่มีอะไรคุยกันในหัวเพื่อนแล้วไม่ยากพระมาสงฆ์ตัวเล่งงานไอ้เล่งงานอย่าสาบิรมาร์อะไรก็เขาสอนให้สามารถเขาสอนนะตู้เกิดตู้ดีรู้จะเช่าสู้กันไม่ดีแล้วเลี้ยงง่ายเลยเขาสอนอะไรปากเขาลุกไปแล้วสิตัวเองตัวอับสิชีวิตเนี่ยเดี๋ยวตัวเอ็นว่าเรศอะไรบีสุยน้องแท้โอ้เปล่าจามาทุกจังเป้ามารุเปล่าจามาเป้ามาลังเปล่าจามาไอจามาทุกวันถ้าสิ่งตัวรู้กันเลยไปตัวน้อยเลยไปสาเรตัวน้อยเลยไปสาเรตัวเลยไปตัวเลี้ยงกว่ามันยืดติ้งน้อยเลยย้ายติ้งมาไอตรงเลี้ยงดีแล้วดีเนี่ยเด็กกันนั้นเนี่ยยาวในขั้นเช่นอะไรกันไอ้บลูยังลาบรบมีเลยไอ้ชิมขึ้นยังรูปแบบตัวจามารุอ๋อจะรู้รู้ว่าพบไปกงตัวกูจามาโอ้ที่ดังเสียงพบไปมาชิมาว่าได้ชีเดจีกันยีกันชีเดไอ้ยังหัวหน้าบ่ายยีกันยีเดมันนั่งท่านเช่นเช่นเดียร์เลยยีกันชีเดเต็มไปเลยไปพมยาเลยเนื้อเดลยาเลยถ้าเจ้าทำยาด้วยเรื่องนี้กูยีนี่กูต้นที่ป่าเจ้าข้าจันตู้เย่แต่ตู้ยาด้วยตู้นี่จ้าสุดไอ้ยันตัวอะไรดูงาดีเลสิงาอะไรตัวเลยตู้เลสิงาอะไรตัวเลยตู้ไอ้ลูกตู้ยาตัวตู้ยาข้าจันโอ้โหโบกาวเนี่ยอันเดรย์ที่มีอามาตัวนี้ยูโจรังยูโลไม่ยังเตะกันนะครับแต่ที่วิริยันเองนี่นะนับเป็นตู้ชี้อะไรเนี่ยสิเล่นมันไม่ดูมาเขาเอลามันดีอันนั้นตู้ยอนลงวันคิวมันจะลงวันเล่มแข็งเล่มแข็งเป็นตู้เย็นน่าวไลท์เลสิงายาโอเคทรีท่าใจมาโยมันเต็งอาเซียนเราคุยเนี่ยอะไรเนี่ยไอ้เด็กขาดเลยไหมเลดี้เราหน้าดูอะไรก็มาท้าวิโดกินดิอะไรจะต้องไอ้นั่นมันได้จ้าเราดูได้ไงไอ้เสกเขาบอกไอ้เสกน่าอยู่ที่ยานะครับเราเห็นอะไรจีขณะผมเป็นมันเนี่ยก็หัวตุ้มยาด้วยกุยโจผู้ผู้ไปรบขึ้นนั่นสิเป็นมันที่ผู้ว่ากุยโจแต่เราต้องมีด้านสุดเลยอเมริกันเนี่ยยันลมยานเลยทีละยันลมยานเลยสิไอ้ที่มีด้านสุดสกามยานผู้ตัวมาแค่เศรษฐีสิมูสุสีนาสุสีนาถ้าจำมือลูกตุ้มยาจะดุยคนเอาเขาเนี่ยเหนียวมินสะดอดให้มาเลยสิเหนียวมินที่เข้ากันแรงงานอยากจะเข้าแรงแรงงานอยากดีพระมาเขาสองนะดีวันแรกจุดเดียวเขาสองนะพยายามนะเหนียวมินได้มาเลยสิมาโตระซ่าขึ้นได้ดีตัวสารเตียดีเตียดีโพรดีตั้งตัวทางลีรอบชัวเตียดี
ရေထဲနေပြီးတော့မျောသွားတယ်သူကသူ့တပည့်တွေကိုပြောတယ်ဒီပြည့်အသီးကိုလိုချင်တဲ့လူတွေတို့ကိုအန်ဒရယ်ဒီအသီးကိုလိုချင်တဲ့လူတွေကတို့ကိုအန်ဒရယ်လုပ်နေဦးမယ်အဲ့ဒါနမောနမဲလုပ်တယ်မြောက်တကောင်ကသူနည်းနည်းပဲစားပြီးသူ့လက်ခံနေတယ်အောက်ကိုရောက်သွားအဲ့ဒါနောက်ထပ်အသီးတွေဒီအသီးတွေထပ်ကူးတဲ့ခါမှလည်းပဲနမောနမဲကူးတယ်ဆိုတော့တစ်လုံးကူးဖို့အတွက်နှလုံးသွင်းလို့အနာသာဖြစ်ရေးတဲ့ကြောင်အဲ့ဒါနဲ့နန်းဝင်းသူတွေအဲနန်းဝင်းသားတွေရေချိုးနေတဲ့နေရာရောက်သွားတော့သူကခါတာအစာကြီးရတော့ကောင်းတဲ့အကြည့်ပဲဆိုပြီးတော့ကြံတဲ့ဟာတွေကိုဘုရင်ကိုသွားပြီးတော့ဆက်ခါဘုရင်ကလည်းပဲဒီအပြီးအရာသာအရန်ချားလိုက်ပြီးတော့ဘယ်မှာရှိတော့လိုက်ချာနောက်ဆုံးတော့အပင်ကိုသွားတွေ့တယ်မြောက်တဲ့အများကြီးမြောက်တဲ့အများကြီးအဲ့ဒီအပင်မှာနေထိုင်လို့စားတော့တယ်အဲ့ဒါနဲ့အဲ့ဒီမြောက်တွေကိုပြစ်တော့မယ်အဲ့မြောက်တွေအဲ့မှာမနေအောင်အဲ့ဒီအသီးတွေသူအကုန်လုံးရအောင်ဘယင်ကပြစ်တော့ပြစ်ဖို့လုံးတဲ့ခါမှာဘယင်ရဲ့လက်ဖြောင့်တတ်သားတွေအများကြီးသူတို့ရဲ့အဲမြေးများတွေနဲ့ချိန်နေတဲ့ချိန်မှာခေါင်းဆောင်ဖြစ်တဲ့ညောင်မင်းကသူ့ရဲ့နောက်လိုက်ကိုပါပြောတယ်ငါတို့အန်ဒရယ်ရှိတယ်ခိုးဘက်ကရောက်ကူရမှာကူဖို့ကလည်းပဲသူကအရန်ကိုဟိုမြောက်တိုင်းမကူနိုင်အငယ်လေးတွေမကူနိုင်ဘူးအာငယ်မြောက်တွေမကူနိုင်ဘူးအဲ့ဒါကြောင့်သူ့ကိုယ်ကမလုပ်လို့ဆိုဒီဖက်မှာသူ့ရဲ့အမီးကိုခြိလိုက်တယ်နောက်တစ်ဖက်ကိုကူးတယ်ဟောဘက်ကအကိုင်းအခက်ကိုဆွဲထားလိုက်အဲ့ဒီနေပြီးတော့ကျန်တဲ့မြောက်ကသူ့အပေါ်မှာခုံချပြီးတော့ဟောဘက်ရောက်အခက်ကြီးလွတ်မြောက်တယ်အဲ့ဒီဟာကိုတွေးတဲ့ခါကျတော့သူများအတွက်အယံကိုအနစ်နာခံတဲ့ပုဂ္ဂိုလ်ဖရိတ်ဆန်ထဲမှာတော့ရှိတာပါအဲ့လိုမြင်တဲ့အခါကျတော့သူ့ကိုပြစ်မဲ့ပီးရင်လေသူတို့ရဲ့ထပ်သားတွေကိုဖြစ်တော့မြစ်တာကလူရဲ့နှလုံးသားကိုပဲလို့ဆုတ်ခိုင်းတယ်ဒါပေမဲ့နောက်ဆုံးမှသူမခံနိုင်နော်မခံသူ့ခန္ဓာမခံနိုင်မခံအောင်လည်းမကောက်ဘူးတန်ရလဲရအဲ့ဒါနဲ့ကြာလာတဲ့ခါကျတော့မြောက်မင်းကြီးကသူသေးကနေမှဘယင်ကိုပါပြောတော့ဘယင်ကသူ့ကိုမေးတယ်ဘာဖြစ်လို့လောက်တာတော့ဩခေါင်းဆောင်ဆိုတယ်နောက်လိုက်ငယ်သားတွေကိုစောင့်ရှောက်တယ်ဘယင်ကိုဆုံးမှာသူ့ကိုပြစီရပြစီတော့ကျန်စီတဲ့ဘယင်ကိုလည်းပဲစိတ်မဆိုးဘူးဘယင်ကြီးလေဟိုအတွက်စိတ်မတွေးနဲ့တိုင်းကြည့်ပြသားတို့များများတွေးပါဆုံးမလိုက်တယ်အဲ့လိုနဲ့ဆုံးမလိုက်ဟိုဒီတဲမှာတော့ဒီဒီပါအောင်တော့ဘုံဘုံဇက်တော်တွေမတွေ့ဘူးတချို့နေရာမှာဇက်တော်တွေရှေ့ရဇက်တော်တွေဒါလည်းဒီပုံလေးတွေရှိတယ်ဗုဒ္ဓကာယသွားတဲ့လူတွေဒီကရက်2016ခုနှစ်ကမှတို့ဟိုကြောက်ထဲမှာထပ်ခွင်းလာတာရှိတယ်ဒီဒီမဟာဗောဓိဖရာအဝင်နားမှာလေးဘယ်ဘက်မှာရှိအဲ့ထဲမှာပါတဲ့ဟိုဇတ်တော်10ခုကျော်ကျော်ထဲမှာမြောက်မင်းဇတ်တော်ခုပါအင်္ဂလိပ်လိုလည်းရှိတယ် YouTube ပဲရှာကြည့် Monkey King ဆိုပြီးရှာကြည့် Monkey King Buddha Story အဲ့ဒါဆိုဒီဟာလေးပေါ့လားကဘာကြောတဲ့ sorry ဆိုလိုတာကအများအတွက်တွေးတဲ့ပုဂ္ဂိုလ်ခေါင်းဆောင်ဖြစ်တယ်လို့ပြောချင်အများအတွက်တွေးတဲ့ပုဂ္ဂိုလ်ကအဲ့ဒီနေရာမှာသူကအုံနောက်ကောင်းလို့မြောက်တုပ်လုံးအသက်ဆုံးချော့မယ်တဲ့အကုန်လုံးမဆုံးချော့ဘူးသူပြောက်ပဲဆို
ฉันให้เงาเดียวกองลงเลยไอ้ที่เราถ้วยปอกยูชาเนี่ยแต่ชาจะโดดเด่นยังไงแล้วกูผมว่าพาลีชอบใจเชื่อวันสุดยีดีสาวกันสิ่งที่ทำสเปรย์เนี่ยเต็มที่ไม่ได้คนนั้นเต็มแมกกาซีนกูแต่ก็บางจุดเต็มแมกกาซีนกูไอ้ที่เดี๋ยวนั้นเสียงานนี่ลูกเขยเจมส์คิงส์แลนด์สเรบุกเต็มแมกกาซีนเนี่ยคือปริบิทันเนี่ยพิมพ์สูตรยาบุเซวินซาร์เรคันชารอคุณยานี่กล่าวที่บ้านจังกล่าวที่เซวินซาร์เรคันชารอที่จีเอร่าเนี่ยตัวโบราณที่อาศัยคำเวนพอดูเวนิพัตเนี่ยที่เด็กจังสารอังกฤษบาลานซ์นั่นนะพี่อาศัยพัตพัตบีโร่ถ้าตู้ด้วยจงในป่าเนี่ยตุ้มยานี่ตู้เรียนเอาเลือดหาเลยป่าตู้ด้วยจงอะไรแต่อาศัยคำเนี่ยมันด้วยเด็กด้วยจงเอร่าโร่เฉยมาเจอโร่ดีกันจ้าเลยเฉลี่ยข้าวจ้างเราผมมองพันจ้าจีนสามีนั่งเตียงคนสักกู factors such as love, satisfaction, optimism, frequent positive emotions, and infrequent negative ones are known to promote health and longevity. จำมาเองเก้าหน้ารู้นอกอัตชีรารู้ดีฮารีเบียนี่ล่ะรองสรองลูกนั้นเคยมาเจอเช่นในปกปูเดียวกันลูกๆทำเจอเช่นบ้านลูกกูเป็นลูกกูอยู่เฉยๆลูกเดียวลูกลูกทำเจอเช่นสามเดือนเองสิเนี่ยสามเดือนเนี่ยลูกเจอเช่นเนี่ยตอนดูลูกสิเนี่ยตอนดูลูกเนี่ยมาตัวเจอเช่นเอาจบ satisfaction คนลูกนั้นเคยมาเจอเช่นนั่นก็ optimism สุดละอาการมีวันนั้นสิรู้มีอาสุวารุปยาตนาจังด้วยวิสุยเสด็จจังมาเช่นนั้นพระมงอุเมนิโยโยเจ้าเซนิโยโยเมตามิโยโยคู่เทียงโฮบิเนกกะเมตามโฮเรนเอาจริงเนี่ยที่พิเกเรเบงายักษ์60มาพอเลยชีวะเตอะคุจิมาพอเลยผมจะเจนน่ะก็တော့မြို့အဝင်အထွက်တွေမှာพลาสติกတွေမရှိဘူးတချို့မြို့အဝင်အထွက်ဆိုရင်လည်းพลาสติกတွေအဲ့မှာသွားပြီးတော့ပုံထားကြတယ်ဘသူဘာဖြစ်ဖြစ်ရေထဲရောက်သွားပြီးတော့ရေအဆိပ်ဖြစ်မလားကြည့်မဆိုင်လေယာဉ်ထဲရောက်သွားပြီးတော့မြေတွေပြည့်စည်မှာကြည့်မဆိုင်ပလတ်စတစ်ကနစ်တရာလည်းဆိုမပြည့်ဘူးမြေပေါ်မှာဘုံဘုံကပလတ်စတစ်သုံးတော့သုံးတယ်သူ့ကိုမဆုံးဖြစ်တယ်ဆုံးဖြစ်တဲ့မြေပြင်အတိညာဘုံဘုံတော့လူအများစုမရှိဘူးအဲ့လိုဖြစ်တော့ဘုံဘုံဒီเจ้าတွေမကြမ်းမကြမ်းဟောတယ်နမနစ်ကพอเรียนเนี่ยมันฝ่าเลยฝ่าเราอุ้มมาชูดันหลุดเลยเตียสักครั้งหลุดเลยส่วนยีบูดีวีดาลุงง่ายอ่ะส่วนเอ็ดพลัสเซบูง่ายอ่ะคงง่ายอ่ะไปเอ็ดไปมาตัวเตียมาเอ็ดเจ็บเลยเอ็ดอันยาด้วยตุยเดียป้าวจีนด้วยตุยเดียตัวน้องลานน้องตาสิดูด้วยแต่เช่นในยีดีฉันทักแก่เอติเป็นดีအရေးကောင်းရအောင်သိပေတဲ့ခြံထားခဲ့မယ်စိုက်ပြုတ်လို့ရအောင်မျိုးစာကောင်းတဲ့အဲမြေတွေခြံထားခဲ့မယ်အဲ့ဒီအတွေးမျိုးနဲ့တွေးရင်ခက်ပေါ့ရှာဒီ plus ten ဆက်တယ်အဲ့ဒါနဲ့ဘုံဟောတာကိုသူလည်းစဉ်းစားတယ်ဘယ်လိုစဉ်းစားလဲဆိုတော့โอ้พลาสติกอะคนดิแน่อ่ะขึ้นไหนไม่ใช่อ่ะบ่รู้ลงมาหรอกทุกเตียสแกน
အဲ့နဲ့ရေဘူးဒီမှာဘုံဘုံဖတာမှာခံရေဘူးဘုံဘုံခီးသွိုင်းဖာသွားရေဘူးဒီဒီပုံအကြီးရှိတယ်လေအကြီးတန့်ဘုအကြီးရှိတယ်အဲ့ဒီထဲနဲ့ဖြည်လာခဲ့ဟာအဲ့လိုအဲ့ဒီထဲနဲ့ဖြည်လာဆိုအဲ့ဒီပုံအကြီးကိုလည်းပုံနေပြန်ဖို့ပြန်တုံးလို့ရတယ်ဒီကနေပြီးတော့လတ်စစ်မှိုက်ပြီးမထက်တော့အဲ့ဒါနဲ့သူလည်းပဲဒီလိုရေပူးမျိုးကိုယောဂီတွေအကုန်လုံးသူတငယ်ချင်းတွေနဲ့ယူလိုက်တယ်အဲ့ဒီမှာရေးဖြည့်ဖို့ပဲအဲ့ဒီ plastic ကိုအကြီးထုတ်တာအဲကြောင့်ကြောင်းခုလေးတွေအဲ့ဒါလေးတွေလုံးချင်းတယ်ယုံသူယုံသားတွေအဲ့ဒါမျိုးတွေလုံးချင်းတယ်ကိုယ့်အတွက်ပဲဘာပဲဖြစ်ဖြစ်ဒီထဲမှာရှိတဲ့ရေလေးကဟိုနည်းနည်းပဲတစ်ခါတစ်ခါအရင်ကရေးဆိုင်တာတစ်ချက်ပဲတောင်းပါမဟုတ်ရင်ဒီရေကလေဟိုနေ9နိုင်6နိုင်လောက်ပဲခံပဲစောက်ပြီးဘာနဲ့ဒီအမိုက်ကဘယ်လိုလုံးမှာဒါမျိုးတွေပေါ့အများအတွက်တွေ့အများရဲ့ပြဿနာကိုစိတ်ဝင်စားပြီးအများပြဿနာကြောင့်များများတွေ့အဲ့လိုအနောက်ကောင်းနေတယ်အဲ့လိုအနောက်ကောင်းအဲ့တော့ဒီလိုပြဿနာနဲ့ဖြေရှင်းနိုင်တယ်ဆိုပြီးတော့အကောင်းမြတ်ပါလားရှိတဲ့ပုဂ္ဂိုလ်အဲ့လိုပုဂ္ဂိုလ်တွေကဈာမိုင်းပုံကောင်းတယ်အသက်လည်းပုံရှိတယ်ဒါသက်ပညာဉာဏ်ပြောတာအဲ့လိုပုဂ္ဂိုလ်တွေကသူတို့စိတ်ခံစားမှု emotional ပဲအကောင်းနဲ့ပုံပြီးတော့ဖြစ်တယ်စိတ်ညစ်တာတွေအဖြစ်နေတယ်မဖြစ်တာတော့မဟုတ်ဘူးနော် infrequent လို့ပြောအဖြစ်နေတယ်လို့ပြောIs less known, is less well known that altruistic behavior, for example, volunteering to work for a charitable organization or giving up your seat to someone who needs it more than you do, not only improves psychological well-being but also physical health and well-being. Now, the book, Shega Teva Binyari, Teva Binyari, Mati Veda Haro, Haro, Haro.အများအတွက်များများတွေ့တယ်ကုသိုလ်အသိနဲ့မှာကုသိုလ်လုပ်ငန်းတွေဒုမူလုပ်ငန်းတွေသင်တဲ့ပုဂ္ဂိုလ်ထားပေးတာနေရာပေးတာအဲ့လိုပုဂ္ဂိုလ်မျိုးကအသက်ပိုရှိနေတယ်အင်္ဂလိပ်ဒီလန်ရှင်တယ်ခရီးယန်ဒီလန်ရှင်တယ်လူတွေကသူရဏလောက်တာနှစ်ပေါင်း40ကျော်50လောက်ဘယ်လိုသူရဏလောက်ဒါကြောင့်ဒီလန်ရှင်လာဝတ်တယ်ဆိုသူတို့ဟိုရေးခိုင်းတယ်စာရေးခိုင်းအဲ့ဒီစာကိုသိမ့်တာသူရဏမှာအဲ့ဒီတည်းမှာလောကကြီးကိုစိတ်နာပြီးတော့ဒီလန်ရှင်ဝတ်လာတယ်ဟိုဒီလန်ရှင်ဆရာလေးတွေပြန်ပြလာခြင်းဆရာလေးတွေဘရုတချို့ကတော့တိလန့်ရှင်ဝတ်တာအများအကျိုးဆောင်ရွက်ခြင်းလို့ကို့အတွက်အချိန်နဲ့သူများအတွက်အချိန်များများပေးခြင်းလို့အဲ့ဒီစိတ်နဲ့ဝင်လာတဲ့ဆရာလေးတွေအသက်ဟို80ကျော်90ကျော်တွားလာလှုပ်ရှားနိုင်ပြီဘုံမှာစိတ်နိုင်ငံကို2003ခုနှစ်ကလေးကနှစ်တိုင်းကျွားတယ်ဘုရားဝါသာဖွေးကြောင်းမရှိသေးတဲ့ခါကျတော့အဲ့လိုခေယံကြောင်းလို့ခေယံဟိုဆရာလေးတွေသူတို့လည်းပဲဆရာလေးတွေကဥည်ရအရန်ငဲသွားတယ်သူတို့နိုင်ငံကဖွေးလဲမဝေ့ချင်တော့ဆရာလေးလည်းမဝေ့ချင်တော့ဟိုလက်တင်အမေရိကကကက်သလစ်ဖွေးနေဒီလိုက်ရှင်တွေကိုဟို import တော့တယ်တွင်းကုန်နေနဲ့တွင်းပြီးတော့သူတို့ရဲ့ဘုရားကျောင်းတွေကိုဘုရားကျောင်းတွေမှာလွတ်လွတ်လပ်လပ်အဲ့ဒါကြောင့်သူတို့ရဲ့ဖခင်ကြောင့်တော့ဘုမောကအဲတကားတွေနဲ့ခုနှစ်ရက်တန်ပြီးဆဲတန်ပြီးအဲ့လိုသွားမှာပြီးတော့တရားစခန်းလုပ်အဲ့ဒီမှာအဲ့ဆရာလေးတွေကဘုမောတို့ကစားကြတော့ဆရာလည်းချက်ပြီ
အသက်ငယ်ဆုံး85နှစ်ပဲအရန်ကိုကျန်ကျန်မှမှာ60ကျော်လေးအများအကျိုးအတွက်အမြဲတမ်းစဉ်းစားရဖို့ပူတာဘုနောက်ကောင်းတယ်စမ်းမိုက်ကောင်းတယ်ဒါပြပညာပြောနောက်တစ်ခုဒီစာအုပ်ထဲမှာပဲပြောရင်ဟာလေဒီဒီအောက်မှာတက်ရဖို့ compassion science တဲ့စာအုပ်စာမျက်နှာ120နှစ်မှာသူပြောတာကသူများအတွက်တွေ့တဲ့ပုဂ္ဂိုလ်ကသူ့အုံနောက်ကအလုံးလုံးကရှေ့ပိုင်းကအလုံးလုံးကဟစ်ပိုကမ်ပတ်ဆိုတဲ့အုံနောက်အသက်ကလည်းသူတို့သိပ္ပံဆိုရအုံနောက်အသက်ခေါ်တာအုံနောက်အဟောင်းနောက်မှရှိတဲ့အုံနောက်ဟောင်းတဲ့60ဖြစ်တဲ့အချိန်မှာသူကတက်ကြွတာကရုဏာရှိတဲ့အချိန်မှာကျတော့ရှေ့ပိုင်းကတက်ကြွတယ်ဒါကြောင့်ကရုဏာတော့မရှိဘူးလို့ဘုန်းကြီးပြောတယ်ကရုဏာနဲ့ဒေါသဒီနှစ်ခုကဆက်ဆံမှုမရှိဘူးသိပ္ပံရလည်းဆက်ဆံမှုမရှိဘူးဗုဒ္ဓဘိဓမ္မာထဲမှာလည်းပဲကရုဏာဆိုရင်တောပတ်ဒေါသဆိုရင်အာဟုတုစတဲ့ပဲအာဟုတုဒါကြီးနေရာမှာသူတို့ပြောတာတကယ်လို့ကရုဏာဖြစ်တဲ့ပုဂ္ဂိုလ်ဆိုရင်တဲ့သူရဲ့ခန္ဓာကိုယ်ကထုတ်လုပ်တဲ့ဟော်မုန်းကအောက်ဆီတိုစင်အဲဒီအောက်ဆီတိုစင်ဆိုတဲ့ဟော်မုန်းကကိုယ့်ကိုယ်ကိုယုံကြည်စေတယ်အဲဒီဟော်မုန်းကိုယုံကြည်စေဘယ်အလုပ်တွေကိုဟိုအန်ဇယ်နေနဲ့မကြည့်ဘူးရန်သူနေနဲ့မကြည့်ဘူးမိတ်ဆွေနေနဲ့ကြည့်တယ်လူသားအိုးနေနဲ့ကြည့်တယ်အဲဟော်မုန်းများများထွက်ခဏနေတုန်းကပြောခဲ့တယ်စိတ်ပြီးစီးမှုများတဲ့ပုဂ္ဂိုလ်ကတော့အဲ့ဒီအချိန်မှာပါဟော်မုန်းထုတ်တော့ဆိုကော်တီဆိုဆိုတဲ့ဟော်မုန်းထုတ်အဲ့ဒီဟော်မုန်းထုတ်ရင်အဲ့လူကသူ့အတွက်ပဲသူကြည့်တာများတယ်တဲ့တခြားလူတွေရဲ့စေတနာတခြားလူတွေရဲ့အကျိုးသူစိတ်ဝင်စားကိုယ်ကိုပြန်ပြီးတော့သတိထားချင်။အញ្ញံကိုသိညစ်နေတဲ့အချင်းဆို။ဘသူ့ရဲ့အလုတ်ကိုမှကိုမကူညီချင်။သူများရဲ့အလုတ်ကိုစိတ်ပါလက်ကကူညီနေတဲ့ပုဂ္ဂိုလ်ရတယ်ဆိုတော့ဆက်နေရတယ်။အဲ့ဒါလည်းဒီသတိထားပြီးတော့ရှိ။ Endogenous oxytocin has been shown to directly relate to a wide array of compassionate behavior. The hormone ညညာထွက်တဲ့ပုဂ္ဂိုလ်အားကောင်းတဲ့ပုဂ္ဂိုလ်အများတို့ကိုတွေးတယ်အများတို့ကိုတွေးပုဂ္ဂိုလ်ကဒီ hormone ညညာထွက်အများတို့တွေးတာတွေးတာကနံတရားစိတ်အဲ့ဒီ hormone ထုတ်တာကရုပ်တရားစိတ်တစားရောလို့အဲ့ဒီစိတ်ကစားရောကဘာစိတ်ကစားရောဆိုတော့သိပ္ပံကဒီနေ့နာမပေးနေနာမပေးနေအကုသိုလ်ဆိုရင်အဲ့စိတ်ကစားရောကဘာခေါ်လဲကုသိုလ်ဆိုရင်ဘာအဲ့စိတ်ကဘာဒီနေ့ပြောနေအဲ့ဒီအောက်ဆီတိုစင်ဆိုတဲ့ဟော်မုန်းကောင်းတဲ့ပုဂ္ဂိုလ်တော်ယုံတန်ယုံစိတ်ဖြစ်စီးမှုဒီမှုကိုဘုရားခံကြောခံနည်းလေးရာသူတို့ကြောင်းတာနဲ့ချက်ချင်းနာစီတို့ချောင်းဆိုတချို့ကြာဘာမှမဖြစ်ကိုခံအားဝင်နေကရုဏာအဲ့ဒီကိုခံကိုပြေစိတ်ပိုင်းဆိုင်ကိုခံအားဝင်ပြေအဲ့ဒီတော့အချင်းချောက်ရမယ်ဆိုရင်ဘုရားအကောင်းကြီးမြင့်မြတ်တဲ့စိတ်ဓာတ်ဆိုတာ
ตุญญาโตด้วยกรุณาสินะก็โยบาเลยตุเมราชินะเตนิพพานอยู่ในบานะมีอยู่ที่เป็นแก่มรรคสอบพญาท่านที่เป็นแก่มรรคสอบพญาเนี่ยในคราวที่เป็นมรรคสอบพญาอย่างผู้อาจารย์อาจารย์ไปแล้วตุละท่านมาชื่อแต่ตุตู้เด้ลุกหยอกနိုင်ได้อยู่ด้วยอะต้องไม่ชอบไอ้ที่อยู่ด้วยก็เหม็นดินไปแล้วอัญญาอโจทย์อะต้องดีถ้าจ้องกูแม้ญุตุญุตาฤดูญมานายดูนายดาฤดูก็รู้ด้วยเตตามาရှိတယ်ပြဿနာလေးကြီးပါကိုမျိုးထဲမှာမျိုးရွာထဲမှာရှိတယ်ပြတ်ပေါ်တခြားမျိုးရွာထဲမှာရှိတယ်ပြဿနာလေးကြီးဒီပြဿနာပါတော့ပညာရေးပြဿနာဆိုအဲ့ပညာရေးပြဿနာကောင်းအောင်အဆင်ပြေအောင်ပေါ့ဒီပြက်ပြေလဲအောင်ဘယ်လိုလုပ်ရမှာတော့တချို့ဆိုရင်မိပါတယ်နဲ့ဝေးပြီးတော့အဝေးမှကြောင်းတတ်တယ် emotional connection မိပါနဲ့တာဝန်ကြီးမိပါကလေးရလည်းပဲအဲ့လိုကြီးစွားနေတဲ့အချိန်မှာမိပါရဲ့နှွေးနှွေးမှုကိုအရန်တို့လိုအပ်တဲ့အချိန်သာသမီလည်းပဲအဲ့ဒီမိဘနဲ့လည်းပဲသာသမီအသက်14 15 13 14 15 16 formative years လို့ခေါ်တယ်တို့ရဲ့စိတ်နေစိတ်ထားတွေ character တွေအကျင့်စာရိုက်တွေဒီဆောက်တဲ့အချိန် formative years အဲ့ဒီအချိန်မှာမိဘနေရှင်စောင့်ကြည့်ပြီးတော့တုံ့ပြန်ရမယ်အဲ့ဒီအချိန်မှာသာသမီကိုဝေဖို့ရတယ်ဆိုတာကိုယ်စီပညာတော့ရတယ်ဒါပေမဲ့မိဘနဲ့သာသမီအနေဝေးပါအနေဝေးပါအဲ့ဒါကြောင့်မလို့အဲ့ဒီပြဿနာကြီးဒီလံဘလို့လွတ်ရမှာတော့တချို့နေရာဆွေးတော့အတန်းကြောင့်ကောင်းကောင်းတော့မရှိဘူးအဲ့ဒီပြဿနာကြီးဒီလဲအောင်ဘလို့လွတ်ရမှာတော့စီပွားကောင်းဒါကြောင့်အဲ့ဒီပြဿနာနဲ့ကုညီဖို့အတွက်စီပွားစူးစမ်းရင်အဲ့ဒီစူးစီပွားစူးစမ်းတဲ့ပုဂ္ဂိုလ်ကလောဘစိတ်မပါတော့ဘူးကရုဏာစိတ်နဲ့စီပွားစူးစမ်းနေတာအလူကြီးတွေရှိတယ်သူတို့ဇမ္မာကြီးတွေသူတို့ကိုသူတို့ပြန်ပြီးတော့မဆောင်ရှောင်းနိုင်တာရှိတယ်ဆေးရုံရှိတာပါလားစေယုံကတခါတခါစမ်းတက်တဲ့ဟာကြီးမှားရရှိတယ်။ဘာကြောင့်စက်တွေရဟုတ်အသိချက်ချက်မဝဲနိုင်။ဆရာဝန်တွေလည်းပဲအနေနဲ့သွားပြီးတော့သင်တန်းတွေမတက်နိုင်ဘူး။အော်တို့ရဲ့စေပညာလောကမှာလည်းပဲအဆန်တွေအများကြီးလို့နေရတာပါ။အဲ့ဒီပြဿနာကြောင့်များများတွေ့များများတွေ့ပြီးအဲ့ဒီပြဿနာကိုဖြေရှင်းပေးခြင်းနဲ့အနေနဲ့အလုပ်ကြိုးစားမယ်ဆိုရင်အလုပ်ကြိုးစားတန်းကြိုးစားတယ်ကုသိုလ်ဖြစ်ပါတယ်ဒါဖြစ်လို့အများအတွက်ကြွေးလို့အများရဲ့ဒုက္ခကိုရှင်းရှင်းပေးခြင်းကိုရှင်းရှင်းပေးခြင်းအဲ့လိုအများအတွက်တွေးတဲ့ပုဂ္ဂိုလ်ကတွေးပံများတော့အခုပဲပုံပုံပြောကြတယ်ဘယ်တော့ကောင်းလဲအခုအများအတွက်တွေးတဲ့ပုဂ္ဂိုလ်နဲ့သူ့အတွက်အများအတွက်တွေးတဲ့ပုဂ္ဂိုလ်နဲ့ရောက်ပြီးစာအုပ်ထဲမှာပါလာတာဟိုကန်တက်ကီဆိုတဲ့တက္ကသိုလ်အမေရိကန်တက္ကသိုလ်ဆိုက်ကောလော်ဂျစ်တွေကဒီဆရာမကြီးကတရားနဲ့ထိုင်ဗုဒ္ဓဘာသာနဲ့ဗုဒ္ဓတရားနဲ့ဆိုင် practicing happiness တဲ့ကြောရှင်မှုကိုလက်ချင်ယူခြင်းသူ့ရဲ့စာအုပ်ဒီစာအုပ်ထဲမှာဟိုတရားပွဲတစ်ပွဲနှစ်ပွဲမှာပြောပြတဲ့ဥပမာလေးပြန်ပြောပြခြင်းလူနှစ်ယောက်ရုံနောက်ကြတယ်မနဲ့အရာခရက်ခစ်စားတော့ရုံသွားမယ်လို့တော့ကားကားဆက်လို့တာဆက်မလို့အတူအတွက်ပဲအများတွေးတဲ့လူတယောက်ကတော့ negative အတွေးတွေဟိုအနှုတ်သဘောဆန်တဲ့အတွေးတွေဖြစ်တယ်ဘယ်လိုဖြစ်တော့မနေ့ကငါကားဆက်တယ်မမှန်တာငါပြည့်တယ်ငါဝန်ရှောက်ကိုခေါ်မသွားဘူးကားပြင်းနဲ့ဆိုင်မတော်ဘူးသူ့ကိုယ်သူအပြစ်တင်လိုက်တယ်ကိုယ့်ကိုယ်အပြစ်တင်နေဆိုတာဘုံဘုံအမြဲတမ်း
เตยาเนี่ยมาแท้ฮ้อตะลุหลุไรหลุไรเนี่ยใส่เนี่ยมาวินมลุอันแน่เนี่ยอยู่ชื่อได้นักจิตจะได้หาได้ตวยได้เส้นญิเสียได้ตวยได้ไอ้วินมลุอันแน่กูก็อสาตวยไปอาชีนี่ปล่าวไปสู้ๆก้าวหน้าตวยได้พวกจะวินมลุอภิวไปอสาตวยไปไอ้ไอ้ภิวกูโยนี่โดมนติกาละขอไปအဲ့ဒီအနက်ကိုညာအာယောနိတော်မနတိကံကိုခေါ်ပါပါဠိအဆုံးမြင်ဝါရခေါင်းမှာအဲ့ဒါသူ့ကိုယ်သူအရင်တွေ့ရပုဂ္ဂိုလ်ဟာစိတ်ထကြတယ်တော့မနေ့ကငါကားပြင်းနေတယ်မပြင်းဘူးအခုကြည့်ငါကားနိုးလို့မရဆိုသူ့ကိုယ်သူပြစ်တယ်အပြစ်တင်အပြစ်အဲ့လိုပြစ်တင်နေဆိုဖက်လာတော့ဟော်မုန်းတော့ကော်တီဆိုဟော်မုန်းအောက်ဆီတိုဆင်ဟုတ်အဲ့ဒါနဲ့ဘာဆက်တွေးတော့ဆိုတော့အရင်တစ်ခေါက်တော့လည်းငါနောက်ကျဘူးလေဒီရုံးကလူတွေတော့ငါ့ကိုရေးသားခေါ်တဲ့ကောင်ဆိုပြီးတော့ပြောမှငါအစည်းဝေးလွတ်တော့သူ့ကိုယ်ထပ်ပြီးတော့အဆိုးမြင်သွားတာပဲဆက်ပြီးတွေးတယ်အဲ့ဒါနဲ့အချိန်ကုန်သွားတယ်အစည်းဝေးကိုမရောက်နိုင်ရုံးကိုအချိန်ကြီးမရောက်နောက်တစ်ယောက်ကျတော့သူ့လိုပဲရောသွားမဲ့အချိန်မှာအစိုးရလည်းရှိတယ်ညာရောသွားမဲ့အချိန်မှာဒုက္ခဆက်နှိုးလို့မရဘူးဆက်နှိုးလို့မရတာဟာကားတော့နှိုးလို့မရအောင်ငါဘလို့လို့ရင်ကောင်းပါလို့လို့ခေါ်ခံမဲ့တဲ့ကားကားကြောင့်ရှိတယ်အဲ့နဲ့ရောမှလွတ်လွတ်လပ်လပ်အဲ့ဒါသူတို့ဘယ်နေရာတွေနေကြတော့သူတို့ထိုင်ဖုန်းနံပါတ်သူတို့ဘယ်နှနေမှတော့ငါမမသိတာကားချုံစည်းဖို့ဆိုမဖြစ်သေးဘူးတင်နေပြဿနာနောက်ထပ်ခုထပ်တွေ့ဒါဆိုမဲ့စိတ်တက်မကြတော့တော့ပါလေအများအတွက်တွေ့တဲ့ပုဂ္ဂိုလ်စိတ်တက်မကြစိတ်တက်မကြအောင်မကားဘူးအုံနောက်လည်းကောင်းတယ်ဘုံမောင်ဖြတ်ဖြတ်ပြောနေတယ်သူဆက်ပြီးတော့တွေ့တယ်လေဒီတိုင်းဆိုတော့ငါမော်တော်ဆိုင်နဲ့ရှိနေကြီးစားမှငါဆိုင်ကစီးပဲပြောတယ်ငါဆိုင်ကတော့မရှိဘူးแท็กซี่ขอแน่ก็ไม่ทีนั่นแท็กซี่แท็กซี่อ่ะไปมาชื่อแล้วดิแท็กซี่เนี่ยง่าไอ้หงลามั้ยง่าไอ้อันเนี่ยเดี๋ยวอยู่ท้อมั้ยสวยไอ้เชิงด้วยจิตกันแล้วมีจริงมั้ยมีแท็กซี่แล้วสมมุติดีป่ะอะคู่เปล่าๆเนี่ยแหละก็เล่มช่อเราก็เปล่าอ่ะแคปปอกตะคู่ไปตะคู่ไล่ชะแล้วเอาซ้อมจ้ะတော့อะคู่แค่technology တွေလုတ်ပေးတယ်အဲ့ဒါကိုအဝေးနေပြီးစဝေးတက်တယ် teleconferencing အဲ့ဒါ DNA ရဲ့ telephone နဲ့ပြောဖုန်းမှာတော့ပေါ်တယ်အဲ့ဒီအရလေးလုတ်အနေဆုံးဖုန်းမှာအတန်ကြာဘုံမဆိုင် offer မှာနေတယ်ခမဲ့ဖုန်းပေတက်ကတူရဲ့ဗုဒ္ဓဘာသာသင်ကြားရေးဌာနမှာဟုတ်ပြီအဖို့ဝင်နေတဲ့ပါ။ပါတဲ့ခါကျတော့အိန္ဒိယကိုခဏတော့မသွားနိုင်ပါဘူး။မသွားနိုင်ဘူး။ခန္ဓာကိုယ်လည်းပြင်ပန်းတဲ့အချိန်လည်းမရှိဘူး။အဲ့ဒါနဲ့အဲ့ဒီဗီဒီယိုကွန်ဖရင့်စ်တွေကွန်ပျူတာနဲ့ပြီးတော့ပြောလိုက်တာဟိုကလူတွေလည်းပဲဘုံဘုံမြင်နေရတယ်။ဘုံဘုံလည်းတော့ဘုံမြင်နေတယ်။အဲ့လိုဗီဒီယိုကွန်ဖရင့်စ်အဲ့လိုကဗီဒီယိုကွန်ဖရင့်လို့ရအောင်ဆိုရင်ရုံးကိုဖုံးဆက်။ကျွန်တော်ဒီလိုပြဿနာရှိနေတယ်ကျွန်တော်ကိုဗီဒီယိုကွန်ဖရင့်စင်စဉ်းစားပြလို့ရမလားဆိုတော့ဟောရတယ်တဲ့ဖြစ်ရုံးကိုတော့အချိန်မီအောင်ရောက်မသွားနိုင်ဘူးသူကားပြက်ဒါပေမဲ့အလုံးမပြက်ဘူးအကြမ်းညာလေးတစ်ခုတစ်ခုဖတ်တယ်အခက်ခဲနဲ့တွေ့တာနောက်မဆုတ်ဘူးတဲ့ဒါကရုဏာဒါကြောင့်ကရုဏာကိုအားနည်းချက်လို့မထင်နဲ့ကရုဏာကအုံနောက်ကိုလည်းကောင်းစေတယ်ဇတ်တော်တွေကပုံမြင်ရောနောက်ပြီးတော့သိဗ္ဗံရဲ့အထောက်အထားရောဘုံပြောရပါဒါကြောင့်မနဲ့အရာထားလဲထားလာပြီဆိုရင်ကိုယ်ခန္ဓာကိုအရင်သနာလိုက်ပါဒီခန္ဓာကိုခုအရေးဝါတော့အင်းအားတော့ရှိတယ်ဓမ္မချေခန္ဓာကိုသုတ်တင်ရမယ်ဒီခန္ဓာကိုပိုက်စားတယ်အစားလည်းကျွေးရအောင်ကိုယ်ကိုသနာမှာ
ဒါနဲ့အဲ့ဒီမှာမရက်နဲ့ကိုယ်အိမ်ကြီးကလူတွေအကုန်လုံးပဲသူတို့လည်းပဲပိုက်ဆံသူတို့လည်းကနားလဲသူတို့ကရွေးချယ်စရာမရှိဘူးဒီခန္ဓာကိုယ်ရထားရင်မနဲ့အဲ့ရထားလိုက်ပိုက်ဆံပိုက်ဆံဘယ်ဟာအိမ်ကြီးကိုလည်းအဲ့လိုစဉ်းစားကြည့်သူတို့လည်းပဲပိုက်ဆံရတဲ့လူကြီးကြီးပဲပူမဲမြုပ်တမျိုးလုံးမှရှင်းပြီအဲ့လိုအဲ့လိုသူများရဲ့ဒုက္ခကိုယ့်ရဲ့ဒုက္ခကိုမြင်အောင်ကြည့်ပြီးတော့သနာနဲ့စိတ်မွေးရင်အဲ့ဒီအနောက်ကအလိုလိုနေနဲ့ပို့ပြီးတော့ကောင်းသွားလိမ့်မယ်တောင်းတာတော့အခက်အခဲတွေ့နေတယ်စိတ်တမကြဘူးလိုထိုင်တဲ့ခါမှာညောင်းနေဆိုရင်ကိုညောင်းတော့ကြည့်ပြီးကိုယ်ခန္ဓာကိုကရုဏာပွားလိုက်ပါ limit ဒီခန္ဓာကို limit ရှိတယ်ဆိုပြီးကရုဏာပွားပါအဲ့လိုကရုဏာပွားရဲဆိုရင်ဖဲ့လာတဲ့ကရုဏာကြောင့်ဖြစ်ပေါ်လာတဲ့ဟော်မုန်းကဒီအနာကိုသက်သာဖြစ်တယ်ဒါ MBSR ဆိုပြီးတော့ MIT Massachusetts Institute of Technology 1996ခုနှစ်ကြာစားပြီးတော့သူတွေနာလောက်လာသတိပဋ္ဌာန်နဲ့ဝေဒနာဥပဒနာကိုယူပြီးတော့သူတွေနာလောက်ထားတယ်အဲ program လေးပါMBS YouTube ထဲမှာနားထောင်ကြည့်နိုင်တယ်ရှာကြည့်နိုင်တယ်ဒါကြောင့်တရားနာပိဋကတ်ကရုဏာပွားပါအများတဲ့အများရဲ့ပြဿနာအကြောင်းစိတ်ဝင်စားပြီးအများပြဿနာဘယ်လိုဖြေရှင်းပေးရအောင်ပါလို့အဲ့ဒီလိုတွေးရင်လည်းကိုယ်စီးပွားလုပ်ငန်းကိုကိုယ်လုပ်နေရင်လည်းကုသိုလ်ဖြစ်ပါလေကျောင်းသားကျောင်းသူတွေလည်းပဲငါတို့ပညာသင်နာအောင်မယ်အစာကျိုးစားအောင်မယ်စာသင်ဖို့အတွက်အခွင့်အလမ်းမရှိတဲ့လူတွေသူတို့အတွက်ကငါတို့အလုပ်လုပ်နိုင်အောင်သူများတို့ကတွေးပြီးတော့စာချက်ရင်စာမြန်မြန်ရတယ်ပို့ပြီးတော့မှတ်မိကိုယ့်အတွက်ပဲခါတိုင်းဟိုဘသူကပထမရတော့ငါလည်းပထမရချင်တယ်မခံချင်တဲ့စိတ်နဲ့စာချက်တယ်ဆိုရင်ကိုဟာကိုစိတ်ဖြည့်ဆည်းမှုတွေအများကြီးဖေးလို့စာသိမ်းမမှန်းလို့ဆက်စစ်ညာလို့ကဲဒီနေ့တရားလည်းပဲတနိုင်ကျော်သွားပြီညနေအင်းအင်းညနေနဲ့သွားပြီတရားနာပိဋကကိုကရုဏာထားရတဲ့ဘုံဘုံလည်းပဲတရားသိမ်းပါတော့ဟောအကျဉ်းပြန်ပြီးထုတ်လိုက်လို့ဆိုရင်နေ့စဉ်နေ့စဉ်အများရဲ့ပြဿနာတစ်ခုတွေးပြီးတော့အဲ့ဒီပြဿနာတွေးလို့ဖြေရှင်းရအောင်ပါတော့အဲ့လိုတွေးရင်ဘုရားအလောင်းများရဲ့မြင့်မြတ်တဲ့စိတ်တွေကိုယ်စီကြောင်းလာတယ်အဲ့ဒီမြင့်မြတ်တဲ့စိတ်တွေမိမိရဲ့ဒုသူတို့ဘာဒုတိုင်းပြည်ဒုတိုင်းပြည်စီးပွားရေးဒုတိုင်းပြည်ရဲ့ဇာမရေးဒုလမ်းမှန်ဆက်သွယ်ရေးဒုပညာရေးဒုသာသနာတော်အကျိုးကျိုးရေးကျိုးရေးတည်ဖို့ဆောင်ရွက်နိုင်ကြတဲ့ပါရမီရှင်များဖြစ်ကြပါစေ။